ပြီးတော့က၄၀နဲ့စွန့်ရင်ဝန်ကြီးဌာနရုံးချုပ်နဲ့တနင်္ဂနွေမှာရှိတဲ့လက်အောက်ခံရုံးအားလုံးမှာတာဝန်ထမ်းဆောင်နေတဲ့ဝန်ထမ်း၄000လောက်ဟာတရားဝင်အာဏာသိမ်းလိုက်တဲ့စစ်ကောင်စီရဲ့လက်အောက်မှာမနေလိုပဲပြည်သူလူထုရွေးကောက်တင်မြှောက်ထားတဲ့ပြည်အောင်စုလွတ်တော်ကိုစားပြုကော်မတီ CRPH ကိုသာတစ္ဆာစောင့်တိလိုက်တာကြောင့်မက်စလာတရနီကစလို့လုံးဝလုံမသွားပဲအာဏာဖီဆန်ရေးကိုယာနှုံးပြေစတင်လိုက်ပြီဖြစ်ကြောင်းဒီကနေ့မက်စလာ၃ရက်နေ့ရက်စွဲနဲ့ကြီးညာချက်ထုတ်ပြန်လိုက်ပါတယ်။လျှက်စင်းနဲ့စွန့်ရင်ဝန်ကြီးဌာနဝန်ထမ်းတွေဟာဖေဖော်ဝါရီလ၈ရက်နေ့ကတည်းကခွင့်မျိုးမျိုးတင်ပြီးအာဏာဖီဆန်ရေး CDM လှုပ်ရှားမှုကိုလှုပ်ဆောင်နေတာဖြစ်ပါတယ်။ဒါပေမဲ့အခုမက်စလာ၁ရက်နေ့ကစလို့ခွင့်တင်တာမျိုးမလုပ်ရုံးလဲလုံးဝမတက်တော့ပဲအာဏာဖီဆန်ရေးကိုယာနှုံးပြေစတင်လိုက်ပြီလို့ CDM လုပ်တဲ့လုံခြုံရေးအမိမဖော်လို့သူလျှက်စင်းဝန်ထမ်းတို့ကပြောပါတယ်။ဟိုပြီးခဲ့တဲ့ဖေဖော်ဝါရီလမှာဟိုတချို့ဌာနတွေကတော့ခွင့်အနေနဲ့ကျွန်တော်တို့ဒီရန်ရန်လည်းပဲမို့ကျွန်တော်တို့ကခုလိုတော့အကောင်အညီပြီးတော့ကျွန်တော်တို့ဟိုစီဒီအမ်ကိုရေးကြတာပေါ့။ဒါပေမဲ့ကျွန်တော်တို့ဒီ micro payment ညာနေစားပြီးတော့ကျွန်တော်တို့လုံးဝဆုံးဖြတ်လိုက်တာတော့ခွင့်ပြီးတော့။နောက်ပြီးတော့စီဒီအမ်ကိုဖြည့်ပြတ်တတ်တဲ့ကျွန်တော်တို့ရေးဖို့တော့ကျွန်တော်တို့ဦးတည်နေတာပေါ့နော်။ဒါလို့လည်းဆိုတော့အလက်ကြီးမှလည်းပြည်သူတွေကကျွန်တော်တို့နဲ့အတူစံနာကြရင်ပြည်သူတွေကညာလာပြီ။အဲ့တော့ကျွန်တော်တို့ကလည်းအကောင်အညီမမီဘဲနဲ့ကျွန်တော်တို့ဖြည့်ပြတ်တတ်တဲ့ညာရောရက်တံလို့တော့ကျွန်တော်တို့ကြီးဝဲထားညာ။RFV ကလက်ခံရရှိထားတဲ့ CDM လျှက်စစ်ဝန်ထမ်းတွေရဲ့ကြီးညာချက်မှာလျှက်စစ်စွမ်းအားစီမံရေးဦးစီးဌာနရေနံနဲ့သဘောဝတ္တငွေစီမံရေးဦးစီးဌာနလျှက်စစ်တအားပို့လွှတ်ရေးနဲ့ကုတ်ကဲရေးဦးစီးဌာနအပါအဝင်လျှက်စစ်နဲ့စွမ်းအင်ဝန်ကြီးဌာနလက်အောက်ရှိဦးစီးဌာန၁၁ခုကဝန်ထမ်း၄000ခန့်အာဏာပိုင်ဆိုင်လှုပ်ရှားမှုမှာယာနှုံးပြေပါဝင်လာတာလို့ဖော်ပြထားပါတယ်။စစ်ကောင်စီရဲ့ခိုင်းစေချက်အရညှို့မှုနဲ့ညှို့ချုပ်အဆင့်တောင်းရှိသူတွေက CDM ဝန်ထမ်းတွေကိုစာနဲ့ဖြစ်စေဖုန်းနဲ့ဖြစ်စေလူကိုယ်တိုင်ဖြစ်စေဖိအားပေးချင်းချောက်လာမယ်ဆိုရင်တက်တည်မှတ်တမ်းရယူထားပြီးပြည်အောင်စုလွှတ်တော်ကုစားပြုကော်မတီ CRPH တံပေးပို့တိုင်ကြားသွားမယ်လို့လည်းဖော်ပြထားပါတယ်။လျှက်စစ်ဝန်ထမ်းတွေရဲ့ CDM လှုပ်ရှားမှုအပေါ်အထက်အဆင့်အရာရှိတွေရဲ့အမြင်သဘောထားသိနိုင်ဖို့အတွက်နေပြည်တော်ရှိလျှက်စစ်စွမ်းအင်ဝန်ကြီးဌာနဖုန်းနံပါတ်တွေကို RFV ကဆက်သွယ်မေးမြန်းတဲ့အခါအရာရှိတူကဒီကိစ္စနဲ့ပတ်သက်လို့အသေးစိတ်ဖြေကြားခွင့်မရှိကြောင်းတုံ့ပြန်ပြောဆိုခဲ့ပါတယ်။နေပြည်တော်ပြည်သူ့လွှတ်တော်ရုံးက CDM လုပ်နေတဲ့ဝန်ထမ်း18ဦးကိုအလောက်ကနေယာယီရန်နာလိုက်ကြောင်းပြည်သူ့လွှတ်တော်ရုံးကမက်စလာတရနေ့ကအမိန့်ထုတ်ပြန်လိုက်ပါတယ်။သူတို့အားလုံးဟာပြည်သူ့လွှတ်တော်ယုံကဦးစီးမှုဒူးဦးစီးမှုနဲ့အကြီးအကဲရာထူးတာဝန်ထမ်းဆောင်နေသူတွေပါ။ယာယီအလုပ်ဖြုတ်ခံလိုက်ရတဲ့လွှတ်တော်ယုံဝန်ထမ်းတူကတော့နိုင်ငံတော်ရန်ရာလဲပတ်တဲ့အထက်မှာလွှတ်တော်မပါပေမဲ့ဒီမိုကရေစီရတဲ့အခါဥပဒေပြည်ရေးမှန်တိုင်မှာလွှတ်တော်ကသာအဓိကကျတာမို့ပြည်သူတင်မြှောက်တဲ့အစိုးရအောက်မှာသာအလုပ်လုပ်ချင်တယ်။ဒီမိုကရေစီလမ်းကြောင်းပေါ်ပြန်ရောက်မှသာယုံပြန်တက်မယ်လို့ RFA ကပြောပါတယ်။ CDM လွှတ်တာကြောင့်ဖေဖော်ဝါရီ26ရက်နေ့ကအလုပ်ဖြုတ်ခံရတဲ့အခောက်ခွန်ဦးစီးဌာနအရာရှိတူကတော့ဘလောက်ပဲဖိနှိပ်မှုတွေရှိစစ်အာဏာရှင်ပြုတ်ကျရေးအတွက်အဆုံးထိတက်ပွဲဝင်သွားမယ်လို့ပြောပါတယ်။ကျွန်တော်ကတော့အခုဆက်ပြီးတော့လုပ်မယ်ဆိုတော့ကျွန်တော်ကဒီလမ်းရောက်မှာပေါ့နော်ဒီကျွန်တော်တို့အစိုးရကလည်းပြောပြည်သူချင်းနဲ့အစိုးရတစ်ဖို့ပြည်သူချင်းနဲ့အစိုးရကနိုင်ငံကိုပြန်ရဖို့ဒီအာဏာကိုကျွန်တော်တို့ပြည်သူတွေလက်ထက်ကိုပြန်ပြီးတော့ရဖို့အတွက်ကိုတော့ကျွန်တော်ကအခုတိုက်ပွဲဝင်နေပါတယ်။အဲကျွန်တော်အခုပြည်သူနဲ့တသားရဲ့ကျွန်တော်လမ်းပေါ်ဦးကကျွန်တော်ထွက်ပါတယ်။တက်နိုင်တဲ့ဘက်ကနေလောက်တန်းအောင်ခြေထောက်ကျွန်တော်အမျိုးမျိုးနဲ့ကျွန်တော်ရက်တည်ပြီးတော့လုပ်ပြီးဒီအလုပ်ကိုကျွန်တော်ပြန်မရလို့ဆုံးသွားရင်ဆုံးသွားပြီကျွန်တော်မှနောက်နားမရှိဘူးကျွန်တော်တိုင်းပြီတော့အချိန်နဲ့အခါနဲ့အခွင့်အရေးနဲ့ပေးလာတဲ့လူကုန်တိတ်ခါလို့တော့ကျွန်တော်အပြည့်မခံဘူးကျွန်တော်တိတ်ခါပဲရအောင်ယူမယ်မှာကျွန်တော်ပတ်သက်မယူတော့ CDM လုပ်တဲ့ဝန်ထမ်းတွေကိုကိုကြီးထောက်ပံ့ရေးဆောင်ရွက်နေတဲ့ဘကိုးတိုင်းတနက်ပင်မြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးမြင့်ဦးကတော့ဝန်ထမ်းတွေရဲ့ CDM လှုပ်ရှားမှုဟာအလွန်အရေးကြီးတဲ့အတွက်ဖိနှိပ်မှုတွေကိုတောင့်ခံပြီးဆက်လက်တိုက်ပွဲဝင်ဖို့တိုက်တွန်းထားပါတယ်ခန္ဓာကိုယ်တစ်ခုနဲ့နှိုင်းချင်မယ်ဆိုလို့ရှိရင်ဟာလာ CRPH ကဦးကောင်းနဲ့တူပြီးတော့အလားပြည်သူလှုပ်ရှားမှုကတော့ခန္ဓာကိုယ်ကြီးနဲ့တူပါတယ်။ဒီစီရလှုပ်ရှားမှုပြည်သူဝန်ထမ်းကောင်းကြီးရဲ့လှုပ်ရှားမှုကတော့ခြေတွေလက်တွေနဲ့တူပါတယ်။အဲတော့ခြေတွေလက်တွေမရှိတော့တဲ့ဟုတ်လားဒီခန္ဓာကိုယ်ကြီးကဘာမှလှုပ်ရှားလို့ပြုရမှာမဟုတ်ပါဘူး။ဒါကြောင့်မလို့ကျွန်တော်တို့မှာအခုဟာပြည်သူကရွေးချယ်တင်ကြားထားတဲ့စစ်တော်ကိုယ်စားလှယ်ရှိတယ်။အခုဆိုရင်အစိုးရကြီးလည်းကျွန်တော်တို့ဖွင့်နေပြီးနိုင်ငံတကာရဲ့ထောက်ခံမှုတွေလည်းရတယ်။ပြည်သူရဲ့ထောက်ခံမှုဆိုတာလည်းတကယ်ကိုအုံနဲ့ကျင်းတဲ့ကိုဒီလိုအထောက်ခံနေတာဖြစ်ပါတယ်။ဒါကြောင့်မို့လို့ကျွန်တော်တို့ကဒီပွဲကကျွန်တော်တို့ဟာလာအနည်းနဲ့အမြန်နိုင်ကိုနိုင်ရမယ်အောင်မို့အောင်မယ်ဆိုတော့ဟာလာဘင်းနောင်ဖောင်ဖြစ်တဲ့စိတ်တက်နဲ့တဏိဌာန်ချပြီးတော့ဖောင်ရက်ပါဒါမှမဟုတ်ရင်ကျွန်တော်တို့တသက်စစ်ကြုံခံရမှာဖြစ်ပါတယ်။ဒါကြောင့်မို့လို့အားမလျှော့ပါနဲ့ဆက်ပြီးတော့တောင်းထားပါကျင်းထားပါအောင်ကိုအောင်ရမယ်နိုင်ကိုနိုင်ရမယ်အားတင်းထားပါလို့ကျွန်တော်ကအားပြုစကားပြောချင်ပါတယ်။ဖေဖော်ဝါရီလ23ရက်နေ့ကထုတ်တဲ့ပြည်အောင်စုလွှတ်တော်ကုစားပြုကော်မတီ CRPH ရဲ့ကြီးညာချက်မှာ CDM လို့တဲ့ဝန်ထမ်းတွေကိုပြည်သူအစိုးရအာဏာပြန်ရလာတဲ့အခါမူလယာရုတောင်းတွေပြန်ပေးရရုံမကပြည်သူဝန်ထမ်းကောင်အမှတ်တရစိတ်နဲ့ဂုံပြူလွှာတွေကိုပါပေးရသွားမယ်လို့လည်းဦးမြင့်ဦးကဆိုပါတယ်
တချိန်ထဲမှာပဲနေပြီးတော့ရဲတပ်ဖွဲ့တပ်ကူးမြို့မှာရဲစခန်းကရဲတပ်သား6ယောက်ကလည်းဆက်အနာရှင်လက်အောက်မှာတာဝန်ထမ်းဆောင်လူစိတ်မရှိတာကြောင့်ဒီနေ့မတ်လ3ရက်နေ့ကစပြီးပြည်သူတွေနဲ့တူရက်တည်ပြီး CDM ဆောင်ရွက်သွားမယ်လို့သူတို့ရဲ့လူမှုကွန်ရက်ဆောင်မြင်တာတွေမှာရေးသားထားပါတယ်။ရဲတပ်သားဖြိုးအားကမင်းမင်းထွန်းတင်ထွတ်အောင်ကောင်းမြတ်ကျော်နန်းဝင်းသူနဲ့ဟိန်းစိုးတို့ကပြည်သူတွေနဲ့တူ CDM လှုပ်ရှားမှုမှာပူးပေါင်းပါဝင်ပြီးအာနာရှင်စနစ်ကိုအမြင့်ပြတ်တိုက်ပွဲဝင်သွားမယ်လို့ပြောကြားလိုက်ပါတယ်။ဖေဖော်ဝါရီလ9ရက်နေ့ကနေပြီးတော့တပြေခွန်းအဝိုင်းကလူစုဆန္ဒပြပွဲမှာရဲရရှိတူကဆန္ဒပြသူတွေနဲ့ပူးပေါင်းပါဝင်ခဲ့တယ်လို့ပြီးခဲ့တဲ့တစ်ပတ်ကလည်းရန်ကုန်တိုင်းရဲတရင်တပ်ဖွဲ့ကရဲမှူးကြီးတူ CDN လှုပ်ရှားမှုမှာပါဝင်နေကြောင်းရုပ်သံမင်းမြန်းကနေတကွာတရင်မီဒီယာတွေကိုဖြေကြားခဲ့ပါတယ်ခင်ဗျာ။ကျွန်တော်ရဲစီသူကပါဝါရှင်တန် DC ကနေစူးစီးတင်ပြခဲ့တာပါ။